တက်မြန်မာကို online ကနေစာပြီးတိကျရပါ Facebook page တွေပါရနေတိကျရ online ကနေစာပြီးတိကျရပါရှင်ဒီဘဝအလုပ်ကိုရှာနေအတွက်ကြောင့်မလို့ပေါ့နော်ဝက်တက်မြန်မာကနေပြီးတော့ဒီနေ့အလုပ်ခေါ်စာတင်ထားတာကိုတွေ့လို့ရောက်ခဲ့ရပါဝက်တက်မြန်မာနေတဆင်ဂျပန်ကိုရောက်သွားတဲ့အမားနေပြီးတော့ဝက်တက်မြန်မာမှာတတိယကိုဆောင်ချော်ရတဲ့ပတ်သက်ပြီးအင်တာဗျူးခေါ်နေရဆိုပြီးတော့ Facebook link ချပေးခဲ့ရပါတော့။အဲ့ဒီနေ့ဆက်ပြီးတော့ရှောက်ဖြစ်ခဲ့ရပါရှင်။ဂျပန်ဘာသာစကားကို live မှာနေပဲနေလာခဲ့ရပါ။ဂျပန်ဘာသာစကားကော COVID ဖြစ်တဲ့အချိန်မှာအလိုမျိုး online နေစတင်ပြီးတော့လေ့လာခဲ့ရပါ။ Hi.တချို့က online ကနေသင်ရတဲ့အားမဟုတ်လို့ပေါ့နော်။ line ခက်ခဲရောတခြားဘာသာစကားဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ခက်ခဲရရှိပါတယ်။ mix ငယ်ဘာသာစကားမဟုတ်တဲ့အတွက်ကြောင့်မလို့ဘယ်လိုမျိုးအတန်အတွက်ကစားရေးတာပြောတာအစားအဲ့လိုမျိုး listening အဆုံးပေါ့နော်။အားလုံးအခက်ခဲနေရှိခဲ့ပါရှင်။တကူတဲ့အတွက်လည်းအလိုပဲပုံတင်နိုင်တဲ့အလိုခက်ခဲရှိခဲ့ပါတယ်။စာလည်းထပ်ပြီးတော့မှဂျပန်လာပြန်အလုံးနဲ့ပတ်သက်တဲ့ဟာတွေပါထပ်လေးလာရတဲ့အတွက်ကြောင့်မဟုတ်လို့ရှိပါတယ်ခက်ခဲတော့တော့တိတ်ဆောင်မနဲ့ပတ်သက်ပြီးတော့ဒီဂျပန်ဘာသာစကားအပြင်ပေါ့ဘဝဆောင်ဆောင်နဲ့ပတ်သက်တဲ့သင်တန်းတွေလည်းထပ်မံတက်ခဲ့ရပေါ့အွန်လိုင်းကနေဖောင်တင်ရတာဖြစ်တဲ့အတွက်အခက်ခဲလေးရှိခဲ့ပါလိမ့်ရှင်ဒီတိုင်းစမ်းသေးရာ brand shoe တွေလည်းလုပ်ပေးပါတယ် interview တွေမှန်းတာရောစိတ်နေစိတ်ထားရောဘုပုံစားပုံအားအစားအကုန်လုံးအစင်းချင်းဖြစ်အောင်လို့ဒေရှိုင်းလေးချက်ပေးပါတယ်အင်တာဗျူးနဲ့ပတ်သက်ပြီးတော့ဒီကိုရဲ့မန်နာတွေဝက်ပုံစားပုံတွေအမျိုးတက်တက်ကြကြဖြည့်ဆွေရမယ်ပေါ့အဲ့လာပြီးတော့အလိုအင်တာဗျူးမှာမေးနိုင်တဲ့မေးခွန်းလေးတွေကစာပြီးတော့ကြိုတင်ပြင်ဆင်ပေးခဲ့ပါလိမ့်ရှင်အဲ့ဝက်တက်မြန်မာအင်တာဗျူးအောင်မီရဲ့ခါနေအင်တာဗျူးမဖြေခင်ရောဖြေအောင်မီသွားတဲ့ခါမှာစာစာရန်စာသေးချာလေးစီစဉ်ပေးရပေါ့နော်အချိန်နဲ့တပင်းကြီးပြီးတော့ဒီအစမ်းစီရရန်သဘောကောင်းရပါတယ်မတိရဆိုလို့ရှိရင်လည်းတေချာလေးစိတ်ရှည်လက်ရှင်နဲ့ရှင်းပြပေးရဲ။ဟိုက်ဝက်တက်မြန်မာကတော့ဒီဝက်တက်မြန်မာကိုစပြီးရောက်လာခဲ့ရနင်းနေရှင်နဲ့ဂျူဆိုတဲ့အင်တာဗျူးအောင်ပြီးတော့လည်းကိုမတိတဲ့အကြောင်းအရာတွေကိုမြင်တဲ့အချိန်မှာစမ်းစီတို့ကလည်းစိတ်ရှည်ရှင်နဲ့ပြောပြပေးရပါတော့။အာပြီးတော့ COE တင်တဲ့အလိုမျိုးပတ်သက်တဲ့ဆောင်ရွက်စာတွေနေဆိုလို့ရှိရင်လည်းဟိုအသေးစိတ်ပြင်ဆင်ပေးပါတယ်ရှင်။အင်တာဗျူးတွက်ကတော့အများကြီးပြင်ဆင်ခဲ့ရပါတယ်အကုန်လုံးစိတ်နေစိတ်ထားကိုပုံစားပုံတော့အမေခွန်းနေမိလာတဲ့ကိုကဘယ်လိုဆင်ပြေအောင်ဖြေရမယ်ဆိုတဲ့အားတွေရောပေါ့နော်ဟုတ်အကုန်လုံးပါပဲအင်တာဗျူးတွက်ကတော့အကုန်လုံးအဆက်ဆက်ရရပြင်ဆင်ခဲ့ရပါတော့နော်အင်တာဗျူးနဲ့ပတ်သက်ပြီးတော့ဗီဒီယိုလေးတွေကလည်း YouTube ကနေပြီးတော့ရှာဖွေကြည့်ခဲ့ရပါတယ်ရှင်အင်တာဗျူးအောင်လားဟိုစူးစမ်းသမျှအရာထင်တယ်လို့မျိုးခံလာရပေါ့နော်တဆင်နဲ့တက်လို့ပစံတက်ကိုအခွင့်အလမ်းရှိတယ်လို့မျိုးခံလာရပါတယ်အင်တာဗျူးအောင်တော့ကိုယ့်ရဲ့ရည်မှန်းထားတဲ့ပန်းနိုင်ရောက်တော့မယ်ဆိုရဲ့အနေနဲ့ပျော်ရှင်ခဲ့ရပါတယ်ရှင်ဘာသာမြန်မာကအရန် view ဆိုင်ပြီးရောတေချာလေးနဲ့စစ်စင်ပေးတယ်ဆောင်ရွက်စာတမ်းအစားတင်ကြမှုပိုင်းရောအကြောင်းနေလည်းရှိပါတယ်အကြောင်းနေရအစားလည်းအကုန်လုံးအဆင်ပြေပါတယ်နောက်လာမယ့်အကြောင်းသားတွေလည်းယုံကြည်စိတ်ချပြီးရောဝက်တက်မြန်မာနဲ့အတူတူအလုပ်ရှင်းစားပြီးအောင်လုပ်ရပါတယ်ရှင်။ဝက်တက်မြန်မာကယုံကြည်စိတ်ချရတဲ့ကုမ္ပဏီဖြစ်တဲ့အတွက်ကြောင့်မလို့နောက်ဂျပန်သွားမယ့်လူငယ်တွေလက်တွဲတင်းတဲ့ကုမ္ပဏီဖြစ်တယ်လို့အကြံပြုချင်ပါတယ်ရှင်။